ဆိုတော့ပြီလူချုံမလားစာလဲမပါစိုးခွားတဲ့တာတွေတည်နောင်မမေးတဲ့အမီးတွေဆရာထောင်းလို့ပြောတဲ့ပြန်ပြန်အရေးမဲ့ဆုံးထားပြကြ